မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ6ရက်နေ့ရက်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မမှုပါရှင်ရခိုင်ကမောင်ရွှေလေးရေတပ်တွင်းကိုစစ်ကူပို့ထားတဲ့စစ်ရှုံးကောင်စီတပ်ဖွဲ့ဝင်တွေထွက်ပြေးကုန်ကြပြန်ပါတယ်နမ်ခမ်းမြို့မှာစစ်ရှုံးကောင်စီတပ်ကဘုံကျဲတိုက်ခတ်ခဲ့တဲ့အတွက်ကိုဝင်ဆောင်တဲ့ကလေးငယ်အပါအဝင်မြို့ကန်12ဦးတေဆုံးပြီး12ဦးဒဏ်ရာရရှိသွားပါတယ်လောက်ခလာစားရဲ့25ရာခိုင်နှုန်းမြန်မာနိုင်ငံကိုပြန်လွှဲမပေးရင်ပြည်ပရောက်မြန်မာအလို့သမားတွေကိုနိုင်ငံကူးလက်မှတ်တတ်တံမတိုးပေးတော့ဘူးလို့စစ်ရှုံးကောင်စီကကြေညာလိုက်ပါတယ်။မိုးပြဲမြို့အနောက်ဘက်ခြမ်းမှာရှိတဲ့ဘန်ကောက်စစ်ဆောင်စခန်းကိုစစ်ရှုံးကောင်စီကဘုံကျဲတိုက်ခတ်ခဲ့တဲ့အတွက်ကလေးငယ်6ဦးအပါအဝင်10ဦးသေဆုံးသွားပါတယ်ရှင်။ဒီသတင်းနဲ့အတူဒီနေ့နေ့လည်ခင်းရထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်။ပြမဆောင်တဲ့တပုတ်အနေနဲ့ရခိုင်ပြည်တန်လွဲမြို့နယ်မှာရှိတဲ့စစ်ရှုံးကောင်စီရဲ့နောက်ဆုံးလက်ကျန်ရေတပ်ကစစ်ကောင်စီတပ်ဖွဲ့ဝင်များအကုန်ထွက်ပြေးသွားကြပြီးအာရခတပ်တော် AA ကရေတပ်အတွင်နေရာအများစုကိုနေရာယူထိန်းချုပ်ထားတယ်လို့သိရပါတယ်။စက်တင်ဘာလ4ရက်နေ့ကရေတပ်အတွင်မှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေအကုန်စခန်းစွန့်ခွာထွက်ပြေးကုန်ကြပြီးပင်လယ်ပြင်ကနေပစ်ကူပေးနေတဲ့စစ်သင်္ဘောအချို့ပါဆုတ်ခွာသွားတာပါ။ပင်မရေငုတ်တက်ရောနောက်ထပ်စစ်ကူပို့ထားတဲ့သူတွေရောအကုန်ပင်လယ်ထဲမှာရပ်ထားတဲ့သင်္ဘောပေါ်တက်ပြေးကုန်ကြတယ်။တန်တဲ့စစ်သင်္ဘောတချို့ကအဝေးကနေလက်နက်ကြီးနဲ့လှမ်းပစ်တယ်လို့ရခိုင်စစ်ရေးသတင်းရင်းမြစ်က Airy Time သတင်းဌာနကိုပြောပြထားပါတယ်။မနေ့ကစက်တင်ဘာလ5ရက်နေ့မနက်ပိုင်းမှာပင်လယ်ပြင်အနီးအနှဲငယ်သာကြန့်ရှိတော့တဲ့စစ်သင်္ဘောအချို့ကလက်နက်ကြီးတွေနဲ့အဝေးကနေလှမ်းပစ်ခတ်နေတဲ့အတွက်မောင်ရွှေလေးဖုန်ကြီးเจ้าကိုထိမှန်ခဲ့တယ်လို့သိရပါဗျ။အခုရက်ပိုင်းအတွင်းတိုက်ပွဲများပုံမှုပြင်းထန်လာပြီးစက်တင်ဘာလ4ရက်နေ့ကတည်းကစစ်ကောင်စီတပ်ဖွဲ့ဝင်များထွက်ပြေးသွားသည့်ရေတပ်ကို AA ကဝင်ရောက်တိုက်ခိုက်ထိန်းချုပ်လျက်ရှိကြောင်းသိရပါဗျ။ဆက်လက်ပြီးတအန်းပြည်တမဟာတစ်စစ်ဒေသနန်းခမ်းမြို့အတွင်းစစ်ရှုံးကောင်စီကလေကြောင်းကနေအရက်သားတွေကိုဥတီကပေါင်900ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တဲ့အတွက်ကိုဝင်ဆောင်တဲ့ကလေးငယ်အပါအဝင်မြို့ကန်12ဦးသေဆုံးပြီး12ဦးဒဏ်ရာရရှိသွားပါတယ်ဒီကနေ့စက်တင်ဘာလ6ရက်နနက်တနာရီ35မိနစ်အချိန်မှာစစ်ကောင်စီကဂျက်လီရင်နဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးနန်းခမ်းမြို့ညစီအနီးရှိပြည်သူလူထုနေအိမ်တွေနဲ့ကြားပြူခမ်းမအနီးမှာကြားရောက်ပောက်ကွဲခဲ့တာပါဘုံကျဲတိုက်ခိုက်မှုကြောင့်ကလေးငယ်2ဦးအပါအဝင်အမျိုးသား5ဦးနဲ့အမျိုးသမီး4ဦးစုစုပေါင်း12ဦးသေဆုံးသွားပြီးကလေးငယ်2ဦးအမျိုးသား4ဦးနဲ့အမျိုးသမီး5ဦးစုစုပေါင်း12ဦးထိခိုက်ဒဏ်ရာရရှိပါတယ်။ဒါအပြင်နေအိမ်6လုံးလည်းထိခိုက်ပျက်စီးသွားပါတယ်ရှင်။နန်းခမ်းမြို့ဟာတရုတ်နိုင်ငံနဲ့ထိစပ်နေတဲ့မြို့တစ်မြို့ဖြစ်ပြီးအခုဘုံကျဲမှုဟာ PSLF TNNA အုပ်ချုပ်ပြီးတဲ့နောက်ပိုင်းပထမအကြိမ်လေးဖြစ်ပါတယ်။ TNNA အုပ်ချုပ်နေတဲ့မြို့တွေဖြစ်တဲ့ကွတ်ခိုင်နန်းစံမန်တိုတီဘောကြောက်မဲနောက်ချိုနဲ့နန်းခမ်းမြို့တို့မှာအရက်သားပြစ်မှတ်များဥတီကလူအများပြားတည်စီနိုင်တဲ့ပေါင်900ဘုံသီးတွေနဲ့နေ့စဉ်လာရောက်ဘုံကျဲတိုက်ခိုက်နေတာဖြစ်ပြီးစစ်ရာဇဝတ်မှုတွေကိုပျော့ပျောင်တင်းတင်းချိုးဖောက်နေတယ်လို့ CNN တွေကထုတ်ပြန်ပြောဆိုထားပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လောက်ခလာစာရဲ့25ရာခိုင်နှုန်းမြန်မာနိုင်ငံကိုပြန်လွှဲမပေးရင်ကြည်ပရောက်မြန်မာအလို့သမားတွေကိုနိုင်ငံကူးလက်မှတ်တတ်တံမတိုးပေးတော့ဘူးလို့စစ်ရှုံးကောင်စီကြေညာလိုက်ပါတယ်ကြည်ပနိုင်ငံတွေမှာအလို့လောက်ကိုင်းနေတဲ့မြန်မာအလို့သမားတွေအနေနဲ့လောက်ခလာစာရဲ့25ရာခိုင်နှုန်းကိုမြန်မာနိုင်ငံတို့ပြန်လည်လွှဲပြောင်းတာမဟုတ်ရင်နိုင်ငံကူးလက်မှတ်တတ်တံမတိုးပေးတော့ခြင်းကြည်ပထွက်ခွာခွင့်ပိတ်ပင်ခြင်းနဲ့ OWIC ကထုတ်မပေးခြင်းတို့နဲ့အရေးယူဆောင်ရွက်မယ်လို့စစ်ရှုံးကောင်စီရဲ့အလို့သမားဝင်ကြီးဗိုလ်မှူးချုပ်ဟောင်းမြင့်ထွန်းကထုတ်ပြန်ကြေညာလိုက်ပါတယ်ပြည်ပရောင်မြန်မာအလို့သမားတွေအနေနဲ့လောက်ခလာစာရဲ့အ ਨੇ စုံ25ရာခိုင်နှုန်းကိုမိမိတို့ရဲ့မိသားစုဝင်တွေထံတရားဝင်ဘဏ်ကနေဖြစ်စေဗဟိုဘဏ်ကခွင့်ပြုချက်ထုတ်ပေးထားတဲ့ငွေရဲလိုင်စင်ရှိတဲ့သူတွေရနေဖြစ်စေဘဏ်စနစ်နဲ့ချိတ်ဆက်ထားတဲ့နိုင်ငံတကာငွေလဲဝင်ဆောင်မှုလုပ်ငန်းတွေနေဖြစ်စေတလားလင်တစ်ချိန်လောက်ခလာစာရဲ့25ရာခိုင်နှုန်းသို့မဟုတ်အများဆုံး3လကိုတစ်ချိန်3လစာစုစုပေါင်းရဲ့အ ਨੇ စုံ25ရာခိုင်နှုန်းကိုမိမိရဲ့မိသားစုဝင်တွေထံကိုဒါမှမဟုတ်
မြန်မာနိုင်ငံမှာရှိတဲ့မိမိရဲ့ဗန်စရင်းတွေကိုလွှဲပြောင်းပေးပို့ရမှာဖြစ်ကြောင်းစစ်ကောင်စီကကြေညာလိုက်တာပါ။ဒါ့အပြင်ပြည်ပအလုတ်ကိုင်းအေဂျင်စီတွေအနေနဲ့လည်းမိမိတို့စစ်လွတ်လိုက်တဲ့အလုတ်သမားတွေကငွေလွှဲပို့တဲ့အထောက်အထားတွေကိုအေဂျင်စီတန်းကိုမိတူမပြတ်မကွက်ပေးပို့ဖို့တောင်းခံရမယ်လို့လည်းဆိုပါတယ်။အဲ့ဒီအထောက်အထားတွေကိုအေဂျင်စီတွေကအလုတ်သမားဝန်ကြီးဌာနစီကိုလာချုပ်အဖြစ်မပြတ်မကွက်တင်ပြရမယ်လို့လည်းစစ်ရုံးကောင်စီကကြေညာထားပါတယ်။သူဖြစ်၍ပြည်ပရောက်မြန်မာရွှေ့ပြောင်းအလုတ်သမားတွေအနေနဲ့မိမိတို့ရဲ့မိသားစုဝင်တွေစီကိုငွေပို့ရမှာတရမဝင်ဟွန်ဒီလုပ်ငန်းလုပ်ကိုင်သူများမှတဆင့်ငွေလွှဲပြောင်းပေးဖို့ခြင်းမပြုလုပ်ကြဖို့တရဝင်လမ်းကြောင်းတွေကသာလွှဲပြောင်းပေးဖို့ကြဖို့စစ်ရုံးကောင်စီကတတိပေးထားပြန်ပါတယ်။နိုင်ငံကူးလက်မှတ်တက်တန်တိုးမရတော့ကျွန်တော်တို့အခွန်မဆောင်ပဲနေဖို့မိသားစုစီကိုတရဝင်းလမ်းကြောင်းကနေငွေမပို့ဖို့ကတော့ခက်ခဲမယ်ထင်တယ်။အခုထုတ်ပြန်ထားတာကကျွန်တော်တို့အကြက်ကင်ထားတာဖြစ်နေတယ်။မဖြစ်မနေလောက်ရမယ့်အခြေအနေပါပဲ။ဘယ်လိုရှောင်လွှဲရမလဲမသိဘူး။ကိုပေးလိုက်တဲ့အခွန်တွေနဲ့နိုင်ငံသားဒေါ်လာတွေနဲ့ပြည်သူတွေကိုတက်ဖြတ်မှလည်းမလိုလားဘူး။ဒါပေမဲ့ကျွန်တော်တို့အလုပ်သမားတွေမှာရွေးချယ်စရာမရှိဘူးလို့ထိုင်းနိုင်ငံကချနာဘူရီမှာရှိတဲ့အထယ်ကျုပ်ဆက်ယုံမှာကြီးကြပ်ရေးမှုအဖြစ်အလုတ်လုတ်ကိုင်းနေတဲ့လုတ်တက်ရင်မြန်မာလုတ်သားတအူကခစ်တစ်သတင်းဌာနကိုတုံသက်ပြောဆိုထားပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မိုးပြဲမြို့အနောက်ဘက်ခြမ်းမှာရှိတဲ့ဘန်ကောက်စစ်ရှောင်းစခန်းကိုစစ်ရှောင်းအကောင်စီကဘုံကျဲတိုက်ခိုက်ခဲ့ရာကလေးငယ်6ဦးအပါအဝင်ပြည်သူ10ဦးထပ်မင်းနဲ့တေဆုံပြီးဒဏ်ရာရရှိသူများစွာရှိကြောင်းသိရပါတယ်။ရိုင်ကော်မြို့တွင်စစ်ကောင်းဆောင်မင်းအောင်လိုင်းတိုက်ခိုက်ခံရပြီးနောက်တရက်စက်တင်ဘာလ5ရက်တွင်အရက်သားများရှိရာနေရာ3ခုကိုစစ်ရှုံးကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။ KNHRG ရဲ့စရင်အရာယမန်နေ့ညစက်တင်ဘာလ5ရက်နေ့ည9နာရီကျော်တွင်မိုးပြဲမြို့အနောက်ဘက်ခြမ်းမှာရှိတဲ့လက်ဤကျေးရွာဘန်ကောက်စစ်ရှောင်းစခန်းကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခံရပြီးအသက်10နှစ်ခန့်ယောက်ျားလေး2ဦးမိန်းကလေး2ဦးအသက်13နှစ်ဝန်းကျင်မိန်းကလေး3ဦးနဲ့အသက်50ဝန်းကျင်အမျိုးသမီးတဦးတေဆုံးခဲ့တယ်လို့သိရပါတယ်။အရန်ကိုဝမ်းနဲ့တော်သားထွက်တယ်ဗျ။တိုက်ပွဲတစ်ချိန်တစ်ခါမှမရှိသေးပဲဒေသတွေကိုအခုလိုဘုံကျဲတာဆေးရဇဝိမှုနဲ့လူသားမျိုးနဲ့အပေါ်ကျူးလွန်တဲ့ရဇဝိမှုပါပဲ။ကျူးလွန်သူကိုမရရတဲ့နည်းနဲ့အပြစ်ပေးအရေးယူနိုင်အောင်ကြိုးစားတော့မှဖြစ်တယ်လို့ဂရင်းနီလူအခွင့်ရေးအဖွဲ့အစည်း KNHRG ဦးဆောင်သူဥပညာကလူထုຫນွေဦးကိုပြောပြထားပါတယ်ရှင်။ဒီနေ့နေ့လည်ခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာပြီးစစ်အာဏာရှင်စနစ်ဆိုးလက်အောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။ဆောင်မဲ့ဒီသူမှာပေါက်ပွား
me pere do tamro danu ni mya lo le chin o song me ni ze no do ye bo au pwe chi bo sin